လုံးမင်္ဂလာပါကျွန်တော်ဒီနေ့ Star Model ကထုတ်တဲ့ Force Implant Scan နဲ့ HG Model လေးကို review လုပ်ပြီးမှဖြစ်ပါတယ်ဒီကောင်လေးဆက်ရတဲ့ experience ကအရင်အများကြီးပြောစရာမရှိဘူး China kit bullet kit တွေဆက်တဲ့ PP ကိုနည်းနည်းလေးဖိရရှိတယ်အဲ့လောက်ပဲပေါ့နော်နှစ်နေရာတော့တတိထားရမယ်တနေရာကျတော့ဗာလဲဆိုတော့ဒီအခုမြင်ရဒူးကောင်းပိုင်းပေါ့နော်အဲ့နေရာလေးက set joint ကကျက်တယ်ကျက်တော့ sanding လုပ်ပြရပါတော့နောက်တစ်ခုကကြတော့ခါ joint ပေါ့နော်ခါ joint ကအရန်ချောင်းတော့ကျွန်တော် tissue သုံးပြီးကြက်အောင်လုပ်လိုက်တယ်ပေါ့နော်အဲ့ဒါပဲကျန်တာကတော့ဘာမှပြောစရာမရှိဘူး quality plastic quality ကတော့ bullet PP ဗန်တိုင်းလို့တော့ကောင်းမှာတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့စုကျင်တော့စုလို့ရတယ်လှတယ်ပေါ့နော်ဒါပါပဲအားလုံးကိုကျေးဇူးတင်ပါတယ်